ာလို့မြင်တယ်ကဲပွဲစပါကြပေါ့ချေသို့ပါကြလွယ်ပြီလုံးယူတကယ်စပါပြီနော်ဘွယ်နော်ဒါရှင်အပြည့်ရောက်ပါဗျာနော်ဟုတ်ကဲ့စပိတ်တယ်ဒီမှာလေးရေးသေးပေါင်းပြီးဆွေးရေးစပိတ်တယ်ဟုတ်ရေးတွေ့ရမှာပဲဗျာနော်ကဲအမကတော့ဝမ်းနဲ့တွေ့ရချောက်ပြီဗျာနော်ကဲရှင်ထပ်သွားပြီကဲကောင်းပါလေဗျာနော်ကဲအိုးအိုးကြည့်ဗျာကြည့်ရတာကျွန်တော်လိုပဲແກ່ມາແມ່ດີເບຍວ່າຫຍັງເດຍຄະນາສຽລະຍໂຕອັນອົງຕ້ອງເຊມມາວ່າຊິຫຍັງເວມແດ່ເສຍງແດ່ດີແກ່ກ້ອງໂຕນັ້ນແຫຼະເຊຍຢູ່ລະບໍ່ເສຍຢູ່ຢ່າອົງຕ້ອງເຊມມາອົງຕ້ອງເຊມແກ່ງ້າກ້ອງງ້າກ້ອງເພງ້າກ້ອງເພກ້ອງຢູ່ຫຍາເອມີຕົວຢູ່ເອດໍດີລະບໍຢາကလေးသုံးမသုံးကြောင်းတိုးရတဲ့ခါတော့ရှေ့ကဖိုက်တာပြန်လာပါဘာဟုတ်လဲဘုံမဟုတ်လဲတဲ့ကဲအမကတော့1 3ပြန်နော်ဟုတ်ကဲကိုပေါင်ချိန်စားပြီးထိုးပြီးပြန်ကြည့်မယ်ကြံသေးတယ်ဗျာလက်ကြံတော်တော်ရှည်သေးတယ်ဗျာတော့ကောင်းပါလေနော်စားပြီးဖြစ်ပါလေရှည်တော့ပါဗျာဒါလေးကကောင်းပါလားပေါင်ချိန်ကကျွန်တော်တည်းလားတက်ကြည့်တာနိုးနိုင်သေးတယ်ဗျာ3ပါဘာမှမရှိဘူးဘာကြောက်ကြောမကြည့်ဘူးလားကဲပေါင်ချိန်2 3ဗျာเออ3ออเปียเนาะซาเวทเออมาก็รอ3ออเปียครับครับเนาะครับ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 ครသုံးလိုက်ပါဆိုတော့ဘောကလောင်းလာလို့ပါဗျာ3 over 3 over ခင်ဗျာ3 over ကြာလာပြီမ3 over ဗျာနော်ဒီတော့ခုံခွဲလို့နဲ့ပေါင်ချင်းရဲ့စားရွက်ကြည့်ပြီဗျာနော်ဒီဘက်သားအားပေးတာမဟုတ်ပါဘူးလောင်းလာလို့ပါဗျာပြရပဲလို့ပေါင်ချင်းအောင်းနေဗျာဒီခန့်ပြီးပြီဗျာနော်ပိုက်ကောင်းကိုဆက်သွားတယ်ဗျာအဲ့ဒါတော့3 over ဗျာ3 over ဗျာ3 over ဆက်ပြီးကြပါအောင်ခင်ဗျာနော်ဒီဘက်ကတော့3 over ဗျာထိုးလာပြီအော်ဝင်းရဲ့ပေါ်မှာကျောင်းပါပဲ။ကျမကတော့ full 3ပြတ်သွားပြန်တော့စာလင်းရဲ့ချုပ်စလုံးကတော့ကျွန်တော်တို့ဘုံတော့ပေါက်သွားခဲ့ပြန်တော့အမှတ်တမ်းကိုရောက်သွားပြန်တော့ full 3ပါ။ကျောင်းလေးတန်နေပဲကြားနေရတယ်ဟုတ်ပါရဲ့ခင်ဗျာ။ full 3ပြတ်ပါတယ်ကျွန်တော် A လုံးတိုက်လို့ကျွန်တော်တမုတ်ချိုးပေးရနေပြင်ညာပေးနေတယ်ဗျ။ဟိုးတော်ပါသေးတယ်ဗျာ။မကတော့ဆော်ဘီချင်း3 4ပါဗျာ။ဖတ်ချင်တယ်ဗျာ။ညီကိုရဲ့ကောမန်တူတော့3 4ပါ။3 4ပါကဲဆော်ဘီနေရတော့လုံးလုံးကြတယ်ဗျာနော်။အဲပေါင်းချင်းဆော်ဘီထိုးပါကြ။ဟုတ်ကဲ့တော့လေပေါင်းချင်းဆော်ဘီထိုးပြီးအဖြစ်ချတယ်ဗျာ။ဘာရင်ဘာရင်ဘောပါဗျာနော်ဆိုးအော်ဖြစ်သွားပြန်ပါပြီ။ပေါက်သွားပြန်တော့အမတ်တရားတော့ကဲညှိနေတယ်ဗျာ။ဖိုးအော်ပါဗျာနော်။ဘိုးပါဗျာ။ဩပါ။တမျိုးပြောစရာမလိုပါဘူးเนาะ။ဘိုးဩပါဗျာ။အမတ်တူဖြစ်သွားပြီခင်ဗျာเนาะ။ဟုတ်။ကဲပေါင်းရင်ပဲနိုင်မလဲကြည့်မယ်ဗျာ။ဘိုးချတယ်ဗျာ။ကောက်ဝေးနေပါဗျာ။ကဲနေငယ်ဝေးသွားတယ်ဗျာเนาะစာလေးက။ဘိုးဩပါ။ကဲစာကလေးချုပ်ကိုကြည့်မယ်ဗျာ။ဖြုတ်ချပြီ။အဲကိုပေါင်းရင်တော်တော်လိုက်ယူရတယ်နေလူတွေ။အဲပြီးသွားပြီဗျာ။အောင်ပါလေအမကတော့ဟိုးပေါ်ပြင်းလေကဲကျွေးနေကြီးကိုလေးလိုက်အောင်ရှင်းနေလို့ပြီးဟိုးဩပါဟိုးဩပါနော်ဒီလိုပွဲကောင်းကြီးကိုနော်ဒီတော့ကြီးရှုရတော့နော်ဟိုးဩပါပေါင်ချင်းရဲ့ကြီးရခဲမြကြီးပွဲဖြစ်ပါလေဗျဟုတ်ကဲ့
ကဲဘာစာပေကတော့ကဲပိုက်ကူးသွားခဲ့ပြန်တော့အမကတော့အမတူ4 ဩပါဩပါစာပေချိန်4ဩပါဗျာ4ဩပဲဖြစ်တယ်ဗျာเนาะလည်းရင်းနေလို့နှစ်3ပြည့်တဲ့ဘယ်မှန်မှားတယ်ဗျာလည်းရင်းနေလို့3ပြည့်တယ်เนาะ4ဩပါ4ကဲဒီကောင်ပိုက်ကူးသွားတယ်ဗျာเนาะစာပေချိန်4ဩပါဗျာအားလုံးဆရာလေးနဲ့ကြော်တော့မင်းပါတော့ကျေးဇူးရှင်ဟယ်လိုကောင်းတယ်ခံထားပြီအမရှိကြီးဟုတ်တယ်ကောင်းပါလေခင်ဗျာအဲနှစ်ဖက်တော့ဟိုတော့ဖိုးအော်ပါဗျာနော်ကွာဘက်ကကွာမိုးစ်ပါနေတော့မယ်စီကသူ့အတူအကုန်လဲတာလေငါကတော့ဖိုးအော်ဖြစ်ပါလေခင်ဗျာဟုတ်တယ်တနင်္ဂနွေတောင်းတဲ့နေ့ခါရမ်းနေကဲလုံးပေါ်ရောက်ပြီဒီလုံးကတော့ကျွန်တော်တို့အမတ်တမတ်ကိုရပြီးတောင်းနိုင်ခဲ့ပြီနော်အမတ်ဖိုးအော်ဖိုးပါဗျာဖိုးပါဗျာအယုအမတ်တူဒီမှာတော်ပြီလေကျွန်တော်ယူပြီးတော့မိုးလေမတ်တူဒါလေးမတ်တူပြောမလားမတ်တူ4 5ဒီဘက်ကရှိအောင်ဒီဘက်ကရှိရတော့ဒီဘက်ကရှိရတယ်ဒီဘက်ကရှိရယူနေအောင်လေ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 အဲ့တက်ပြီနော်နင်းနေတယ်ဖိနေတယ်နှလုံးပေါက်တိုင်းမဲ့တယ်ဖိနေတယ်ဟုတ်လားဟုတ်လားဟုတ်လားနှလုံးပေါက်တိုင်းမဲ့တယ်ပြောလိုက်ဒါဘလူဟုတ်ပြပြနော်ဟုတ်ပြပါပြရေးပါအပီးကွန်မော်နီကွန်မော်နီဟိုင်ဖိုးပါဖိုင်ဖိုးပါကျောင်းလာကျောင်းမားလေဗျာကောင်းပါလေဗျာနော်5 5ပါသူကတော့တင်ပြောပဲဖွားပုတ်သွားတယ်ဗျာဟုတ်ကဲ့ဗျာဒီမိပါလေဗျာကိုသူရေးဆိုင်ကနေလာတာပါနော်တော်တော်ချီရင်လျှောက်လာလဲရောက်ပါတယ်ခင်ဗျာ5 5ကျွန်မ5 5ပါဗျာနော်ရှာမယ်ကြည့်မယ်ဗျာနော်ထုတ်ကြပြီပါသွားပြီဗျာကျေးဇူးတင်ပါတယ်ဗျာโค้ก5บาทโอเคไปโค้กอ่ะเนาะไปโค้กอ่ะโอเคเดี๋ยวเราก็ไปได้อยู่ไล่ไปอ่ะอัมซีเวยเนี่ยอัมซีเวยแล้วมันเงยတော့ဗျာเนาะโอเคโค้กอ่ะโค้กอ่ะအမတမတ်ကိုတက်ရယူတော့ရောဗျာเนาะအမကတော့စစ်ဖိုးဖြစ်သွားပြီโค้กอ่ะโค้กဖြစ်သွားပြီမဟုတ်ပါဘူးကွနော်ကိုမျိုးလေးမဟုတ်ပါဘူးဗျာဖိုးဖြစ်သွားပါပြီဗျာအိတ်ကျွန်တော်ပါဗျာနော်ကလာမင်းသားမျိုးလေးရမရှိပါဘူးဗျာနော်မျိုးလေးရသွားပါပြီဗျာနော်ကန့်သွားဝင်တာကဲအိတ်ဖိုးနဲ့ကြိတ်တို့ရတော့ကုန်းကုန်ရပြီဗျာနော်အေးဖိုးပါ။ဝယ်ပြန်စပါပြီဗျာနော်။ Okay အမအေးဖိုးပါဗျာ။မောင်နိုင်ဖိုး။ဟုတ်ကဲ့ဗျာ။လောလောဆယ်တော့မောင်ကြီးငိုးပြီဗျာ။ဝယ်မောင်ကြီး။ဝယ်မောင်ကြီး။ဟုတ်ကဲ့ပါကိုအောင်ချင်းမင်းရေဟုတ်ကဲ့ပါဗျာ။ဗန်ဒူးနေလို့ပါဗျာ။ဟုတ်ကဲ့ပါဗျာနော်။ဟုတ်။အေးဆရာလေးဘက်ကမြင်မယ်။အေးတေလာပြီ။ဟုတ်အေးဗျာနော်။ကဲလိုင်းကြတော့ဗျာ။လက်ရှိ653ကနေဒီကနေ့ကြောင်ပါတော့ကနေဖုံးလာပါလို့ကနော်ဟုတ်ပါဖိုက်ဖိုက်ပါလေကုမလိုင်းသားလေးနော်ရောက်ပါဦးဗျာနော်ဖမ်းချင်းရောက်နေရပါနော်ဖိုက်တာမရောက်ပါဘူးချုပ်ချုပ်ဆိုတော့နီးကြပါဗျာနော်ဆိုတော့လေစင်နီးကြပါဗျာပါဝါတော့ AC ပေါ့ရေတက်ဒီစီဖမ်းထားတယ်နော်ပါဝါတို့ဒါအချင်းချင်းကောင်းပါလေဗျာနော်တွေ့ချင်းကောင်းလို့ဖိုက်တာလဲဖိုးအိတ်ပါဖိုးအိတ်ပါဆောက်ချင်းမဖိုးအိတ်ပါဗျာไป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 
这下嘛吧，包年下嘛吧。没嘛熬的。哎，这个啥子搞的？白煮多了，这个呢？啥子钱？白煮吧，这个。哦，这个成本不高，反正不高的嘛。什么呀？这嘛搞到零了，高的这个呢？9万元了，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 9万元了
ရနော်ဟိုလိုတွေဖြစ်မလဲဆိုတော့ဆက်လက်စောင့်ကြည့်ရမယ်ပေါ့အဲ့ဒါကိုအခုကောင်းဖြစ်ဖြစ်ဖြစ်အေးစေပါအေးစေပါတော့တန်းစီမတန်းစီတို့ကျွန်တော်တို့ရတယ်ဘူးဝါဝါတောင်းတောင်းနဲ့ရင်းလေးရတဲ့တောင်းတောင်းနဲ့ဂျက်ကတောင်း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 နဲ့20နှစ်ဆိုတော့ကျွန်တော်16ခွဲကျန်သေးတယ်မီယုံးမလို့ဟုတ်ကဲ့ကျွန်တော်ပြန်တွက်နေတယ်ဗျာနော်ဒီကနေတာလေ20နှစ်ကဘာသာပြန်ယူရတာ16ခွဲကျန်နေတယ်ဗျာမကြည့်ဝဲပြန်မဖြစ်သေးပါဘူးကာဒီမရလဲရောက်ဗျာလည်းကမလည်းကောင်းအတန်းတွေညနေ9နာရီလိုက်လည်းမဝင်နိုင်တော့ဘူးဗျဘိုးချောအရှာတော့မင်းဗျာသွားပြန်ပါဗျာသွားပြန်ပါဗျာနော်အရာဟုတ်ဗျာကဲ11 4ပြစ်သွားပါပြီနော်ဒီမှာကတော့ချုပ်ကတော့မခံစားနိုင်ဘူးဗျာအမှတ်ကတော့အမှတ်ကတော့ဟွာဟွာသွားပြီအမှတ်ကဟွာဟွာသွားပြီနော်5 11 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 5 11
Five, 11 ma. Five, 11 ma. Yeah. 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 Eleven seven, ကိုယ်တော်ကျန်ပြန်မိမိမိရုံးတော့ကြောက်ရဲမိတယ်ဆက်ပါစစ်နံပါတ်6မှာပြောက်ချိုးပြန်ပြန်ရမှာကတော့ပိုင်ကြတယ်
ကဲမကတော့တတိရှစ်ဖြစ်သွားပြီနော်73မှ6မှပါဗျာโอเคเดี๋ยวมาซาบิเจ้ซิตาปีว่ะเปียเนาะวีนี่แล้วก็ไอ้นี่ขึ้นนี่แล้วเนาะมันก็တော့6มัด10มัดแล้วก็ผ่องชูขึ้นไป6มัด13มัดขึ้นไปอ่ะ13มัดขึ้นไปเนี่ยเนี่ยก็อ๋อแล้วฉิมล้นบัวแล้วเบยอ่ะเตะไล่ไปไล่ไปบ่มาจริงเดี๋ยวมาซาบิเจ้ตาดิซิบาครับအောင်ကျော်ကနေသက်ငါနေဟုတ်ကဲ့အောင်ကျော်နေနဲ့25နေနဲ့ကျော်နေပြီနော်ဟွာရေဘာပဲချင်းစစ်တာပြီးပါလားနော်စစ်တာဒီနမကွာပါပြီနော်ဒီလိုကစားပြီးကတော့ပိုက်မကျော်ခဲ့ဘူးဗျအမတ်စားပြီးချင်းတာဒီစစ်ပါဗျစိုင်းရေစောင့်နေရတာစောင့်စောင့်ကြားလိုက်ဖို့ကတည်းကလိုက်ကောင်းခုပေးထားတယ်မိသွားပြီလားโอเคကဲရဲထက်ပဲပြန်ကောက်ထားတယ်ကောင်းပါလားငါကအတော့ကြောဦးပဲကောင်းလို့ဆုံးသက်ထားတယ်ဗျာနော်ဒီမှာဆာဗီချင်းတာတိစစ်ပါဗျာမပေါ့နော်နော်ဟောရရေရေတန့်ချင်းသွန်လိုက်ပြီတဲ့ဖုန်းဆက်ကြည့်လိုက်ပါဦးနော်ရေတန့်ဖုန်းချင်းသွန်လိုက်ပါဗျာအေးဒါအေးဒါကွာပါပြီဗျာ။ဘိုက်ခေါ့ပြောင်းပါလေ။ဒါကဆဲကိုကျိုးသွားရမှာနော်။ရှင်လုံးဘေးကိုထွက်သွားတယ်ဗျာ။အမတ်ဆာဗီချင်းတာတိစစ်ပါဗျာ။ဟုတ်ကဲ့ပါဦးလေး။ဒီလေးကောင်နေနော်။ကဲဒီစစ်ပါတော့နော်။ကဲပို့ထားတယ်ရဲထက်တတရရဲ။ရဲပါရပဲ10ရက်။ very good ။ကောင်းပါရောနော်။ကောင်းနေပြီနော်။ရဲထက်ရဲ။ချုပ်ပြီးတာဖိုင်။ရဲနဲ့ဒီဖိုင်ကလည်းကောင်းမလုံးဆုံးသက်တာလေဗျာ။နော်။တင်းမဲ့မစစ်တာပြီးပါလား။တင်းမဲ့ဖြစ်သွားနေပါလေ။တင်းမဲ့ဖြစ်သွားနေပါလားနော်။ဟေးဟေးမတာဒီစစ်ပါဗျဆာဗီချေတင်းမဖြစ်သွားတာတာဒီစစ်ကလည်းကံလာသေးပြန်နော်အာဒီစစ်ပြန်နော်စစ်စစ်တာဒီပါလေ6မှ13မှပါဗျအေးယုံနော်ဒီစစ်ပါနော်အေးအေးဒီမှာ7တာဒီပါဗျာနော်အမတမကိုရောကဲတာဒီပါ7တာဒီပါဗျာအမချင်းနေဒီတော့ဒီဘက်ကရဲထက်အကောင်းဆုံးတဲပြီးအောင်အမတမကိုရယူထားရပြန်နော်7တာဒီပါဗျာဟုတ်ပါဘူးလေ။ဟုတ်ပါရဲ့နော်။စားရင်းကလည်းကောင်းပါတော့ဗျာ။စာပေချင်းမကတော့37ပါဗျာနော်။ကောင်းတယ်ကွာ။မကတော့6မှာကွာနေသေးတယ်ဗျ။ကဲ6မှာကတော့6လုံးထိုးရင်ပေါက်ပါတယ်ဗျ။ဟုတ်ပြီလို့ပါ။ကဲအဲ့တန်ကြီးကတော့ဒီဘက်ကလောင်းလာမှသိကြည့်တာလုံးနေဗျာနော်။ชาวลงที่ปอกบ่เลยนะโหพวกก็ปอกได้บ่เว้ยสาเลยสาเลยจะจี้อ่ะเว้ยเนาะ37มาเว้ยอ่ะแม่โอเคสาเลยชาวลงปอกตั้วเกลีเว้ยเนาะโห37มาเนาะ37ဆိုရင်တော့ကိုတော့โอเคရောက်ရှိသွားခဲ့ပြီเนาะแกตันนี่เนี่ยโหก็เนาะลงออกออกยောက်ก็ไปเลยเนี่ยตันนี่เนี่ย37มาเนี่ยชีตาได้อยู่แล้วกองลงที่บ้านก็ล้อมแล้วเยแท้ตายาไว้พั้นได้เลยเนาะกองมาเนาะไฟดาควยขึ้นเนี่ยดูกองลงซ้องตัดได้เว้ยอ่ะแม่ซาบิเชน7 40บาเนี่ยเนาะตีนอยู่รอได้ตองไปบาดิไม่บาไม่ปีได้บาเนี่ยเล็กปีบาเนี่ยยะပြင်ပြမတောင်းရေးလို့ကြလဲ။အောင်ရှော့တယ်ဗျာနော်။ကဲဒိုးတယ်ဗျာမအောင်ဘူးခင်ဗျာ။ဒီကစားပြီးဘိုက်ထိုးသွားခဲ့တယ်ဗျာနော်။
我本来我带你去找个工会干什么？哎，找啥没？来，我去那个里。要一天翻到那到大家那高工农堆场那个。高工嘛那个，然后我把财务主管完了，金融最新嘛那个。三万普及吧，然后嘛。哎，普及吧，然后嘛。哎，我搞到稍微弄包高一点，然后嘛，怎么搞到要稍微一点？好吧，我搞到哎，普及吧，然后哎，好熟练嘛。枪嘛，挂汗里的。这种不给啊嘛，那个挂号都要找我。给，把我们说撇断的嘛，对不对？把我们说撇断的。那个尾断的，然后给人家说，他们也是断的，然后哪一口地方他们？你说来的一个东西。这马高头哪一口地方的呢？咱们看那口罩那边。老板，哪一个？他们没挂了。哈哈哈哈哈！不会讲了，哪一个？不对呀。这没办法，你不讲，你不讲，不讲了。安全。咱们稍微吃，哪一口地方？那我们好歹背的边沿外呢，来下来呢，阿伯吧。哪一口地方？那我们。稍微搞到那个尾端那个，那个高一点的，那个尾端的那个稍微去铺地垫嘛的。对，家里人就搞到这种毛多的，然后管出来嘛，搞到腰细多的，然后铺地垫嘛的，管垫嘛的，然后。啥人也吃过了，人家胃多给那边了，他妈搞到稍微吃点外卖了。好嘞呀！我们稍微吃一罐一针嘛呗。好嘛的，那保健啥的，你判了，大家也宝贝。我以为哇，都来一碗了哇。好给了。这买真贵嘛呗，那稍微吃一真贵嘛呗。咱们稍微先换灯嘛，这。
么怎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 么这么真不爱买了这个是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 咋回事？明个喇叭的。爷爷，来来来，爸爸的。完了，老弟。这里中了。给搞好了。给，给了皮多给，然后给。然后呢，这么说呢，我这里开完了，给这么说，那也是多的，然后，不然我要继续阿贝阿贝在这阿龙来接住，明阿一点完了，然后给。回来以后，也是天天睡，那不会光来接了，然后。给爸爸也接了嘛，给嘛，然后给。然后也来这里查关皮划，然后后头我们要去阿贝的贝特的阿龙来接住哪一节嘛，然后，然后来这里查关皮划接住哪一节嘛，然后后头我们要去阿贝的贝特的要去哪一节嘛，然后。